မင်္ဂလာပါစေနာပန်းကင်းခြေခံကွန်ပျူတာပညာဌာနသင်တန်းလေးကနေကြိုဆိုပါရစေမနေ့က formatting cell နော် formatting cell အကြောင်းလေးတွေရှင်းပြပေးခဲ့တယ် customize နဲ့ custom နဲ့စိတ်ကြိုက်နော်ကဏ္ဍလေးတွေပြောင်းကြိုက်တာဒီမြန်မာနဲ့အင်္ဂလိပ်နဲ့ဒီနေ့ rotation နော် rotating တဲ့စာသားကို rotate ဆောင်းတဲ့စနစ်လေးတွေနော်အဲ့ဒါလေးတွေကိုဒီနေ့ပြောပြမယ်ဒါလည်းဟိုနေ့ကပြောခဲ့ပြီးပါတယ်ကဏ္ဍတွေဆောင်းတော့ကပုံစံနဲ့အတူတူပါပဲနော်အဲ့တော့ Excel ကိုဖွင့်လိုက်မယ် Excel ကိုဖွင့်ပြီးဆိုရင်ဒီထဲကနေပြီးတော့မှနော်ခုနမြန်မာအင်္ဂလိပ်တခြား chemistry physics ဘိုင်းကိုတွတ်တယ်ဒီအလေးတွေကိုဆက်လက်ပေးမယ်ဒါလေးတွေကိုကိုကဘာလို့ချင်တာလဲဆိုရင် rotate နော်ဒီလိုလေးအဆောင်လေးကိုစိုင်းနေတော့နော်ဆောင်းလို့ရတယ်နော်အဲ့ဒါဆောင်းနေတော့ဆောင်းလို့ရတယ်ဆိုတော့ကိုဆောင်းနေတဲ့ပုံမှာမူတည်တယ်အဲ့ဒါလေးတွေကို rotate လုပ်ကြည့်အောင် format cell ပြီးရင် alignment နေပြီးတော့မှဒီမှာ rotate လေးဒါဆိုရင်45 degree နော်ဒီမှာ45 degree horizontal vertical ရဲ့ center ပဲထားနော်ဒီမှာ watch set တွေ share to fit တွေ mark set တွေလုပ်လို့ရတယ်နော်အဲ့တော့ဒီတိုင်းပဲထားသူ့တိုင်းပဲထားပြီးရင် okay ပြလိုက်အဲဆိုရင်ဒီမှာစလုံးလေးတွေက45 degree နဲ့အဆောင်လေးတွေဖြစ်သွားပြီနော်အဆောင်လေးတွေဖြစ်သွားပြီအဲ့တော့ဒီကောင်လေးတွေကို highlight ခံလိုက်ဒီမှာ wire highlight တယ်ဒါကတော့ကိုကြိုက်တဲ့အရာကိုဒီမှာရေးလို့ရပါတယ်ဒီထဲမှာရှိတယ်နော်ဒါ face ဒါကတော့ highlight ဆို face လောက်တာပါပဲအဲ့တော့ more ရနေပြီးတော့မှနော်နေသက်မဲ့အရာလေးတရားအောင်ပေါ့နော်ကိုကြိုက်နေသက်တဲ့အရာတရားအောင်ကိုပေးလိုက် okay ဒါဆိုရင်ရတယ်ဒီမှာနော်အဲ့ဒါကြတော့စလုံးလေးတွေကိုလည်းကိုကအရာလေးတွေပြောင်းပေးလဲပေါ့ဒီပြန်နေနော်ကြိုက်တဲ့အရာလေးအဲ့ဒါဆိုရင်ပေါ်သွားပြီအဲ့ဒါဆိုရင်ရပြီနော်ဒါဆိုရင်ရသွားပြီအဲ့တော့ဒီရေကဒါ10ကွက်တွေနော်ဒီရေ10ကွက်တွေဒီ10ကွက်တွေမှာကဏ္ဍလေးတွေရှိတယ်ဒီကဏ္ဍလေးတွေမှာဒါအမှတ်တွေပေါ့နော်ဒါရမှတ်တွေចောင်းသားတွေရမှတ်တွေပေါ့အဲ့တော့အမှတ်နည်းဆုံးသူတွေကို highlight လေးနဲ့ပြမယ်ဆိုရင်တော့ဒီမှာ conditional formatting ကနေပြီးတော့မှ color set နော်ဒီမှာ color set ဒါဆိုရင်ဒီမှာသူ auto ပေးထားတဲ့အတိုင်းဒီမှာ color set ဒီမှာနော်အကြောင်းလေးတွေနေတာ auto ပဲဒီမှာအကြောင်းလေးတွေနော်အကြောင်းလေးတွေအဲ့တော့ကိုယ်စိတ်ကြိုက်လောက်ချင်တယ်ဆိုလို့ရှိရင်တော့ဘယ်နဲ့သွားမလဲဆိုရင် more rules ကနေသွားမှာဒီမှာနော် more rules ဒီမှာကိုထားချင်တဲ့အကြောင်းလေးတွေကိုဒီမှာထားပြန်ဒါဆိုရင် format or say based on time value သူတို့ရဲ့ဒါတန်ဖိုးတွေအသီးသီးကိုဒါကိုကစိတ်ကြိုက်ထားမှာပေါ့ဒါဆိုရင် lowest value အနည်းဆုံးဆိုလို့ရှိရင်ဒီမှာအရောင်ဒီရောင်အရောင်ကြိုက်ဘူးအနီရောင်ပြောင်းလိုက်မယ် okay ဒါဆိုရင်အနည်းဆုံးကိုသူကအနီရောင်လေးနဲ့ပြနော်အနည်းတဲ့ကွက်လေးတွေကိုအနီရောင်နဲ့ပြပြီးအဲဒီမှာထပ်ပြီးတော့ပြောင်းလို့ရသေးတယ်ဒါဆိုရင်တော့သူကမျိုးပေါ့ဒီမှာကျတော့သူကတခါတည်းအစိမ်းဆိုလို့ရှိရင်ဒါဒါပုံဦးတည်တဲ့ default ပေးထားတဲ့ဟာလေးတွေပေါ့ဒီမှာနော်ဒါ set တွေဖြစ်နေအဲ set တွေကို88ပြောင်းကြည့်လိုက်ဟော color auto ဒီမှာပြောင်းသွားပြီချိန်သွားပြီနော်ဒါမြန်မာလိုဖြစ်နေလို့အင်္ဂလိပ်လိုပြောင်းကြည့်အော်ဒီမှာမြန်မာလိုဖြစ်သွားပြီဒါကိုအင်္ဂလိပ်လိုပြန်ပြောင်းမယ်ဆိုရင်တော့ format ဆေးရနေ number custom ဒီနေရာမှာ general okay ပြလိုက်နော်ဒါဆိုရင်ရပြီအင်္ဂလိပ်လိုပြောင်းသွားပြီအဲ့ဒါကဒီမှာဒါဆိုရင်ကိုကဥပမာဆိုတော့အောက်မက40အောက်နော်တစ်ကနေပြီးတော့မှ39ထိရတဲ့သူတွေရဲ့အမှတ်တွေကိုအနီရောင်ကာလာနဲ့ပြပါဆိုရင်ဒီမှာဒါတော့အနီရောင်ကာလာနဲ့ပြအဲ့လိုမျိုးနော်ကိုကြိုက်တဲ့ကာလာလေးတွေနဲ့ highlight လေးတွေနဲ့ပြလိုက်ဒါဆိုရင်ဘယ်သူကြတယ်ဘယ်ဘာသာမှာကြနေတယ်ဘယ်နှမှတ်ရတယ်ဆိုတာသိတာပေါ့တန်းသိတာပေါ့ဂုံတုထွက်တဲ့အမှတ်85အထက်ကျော်တဲ့သူတွေရဲ့အမှတ်တွေကိုအစိမ်းရောင်နဲ့ပြပါဆိုရင်ဒီမှာအစိမ်းရောင်နဲ့ကိုကြိုက်တဲ့ကာလာနဲ့ပြပေးလို့ရတယ်အဲ့ဒါလေးတွေဟာနော်အဲ့တော့အဲ့ဒီလိုမျိုး highlight လေးတွေကိုထည့်ချင်တယ်ဆိုရင်ဒီမှာကိုထည့်ချင်တဲ့ highlight set ကွက်လေးတွေကိုဆက်လက်ပေးရမယ်နော်ဆက်လက်ပေးပြီးရင် conditional formatting ကနေပြီးတော့မှ color scale ကနေ more rules ဒီမှာနော် more rules အဲ့ဒါမှာဒီမှာ2 color နော် data bar 3 color icon set နော်ပြတယ်အကုန်ပြောင်းလို့ရတယ် highest value ဒီမှာ number percent နဲ့ formula အဲ့မှာရှိသေးတယ်နော်ဒီထဲမှာလဲ number ဒါဆိုရင် value ဒီမှာလဲ number ကိုရွေး value ဒါဆိုရင်တန်ဖိုးဒါဘယ်ကနေဒါဘယ်ထိတော့ဒါ
ဒါမျိုးလေးပေါ့နော်အနည်းဆုံးဒါအများဆုံးဒါရွေးလို့ရတယ်ဒီတရားနေစိတ်ကြိုက်ကိုစိတ်ကြိုက်ဒီမှာလုပ်လို့ရတယ်ပြီးရင်ဒီပေါ်မှာလည်းရှိသေးတယ်နော် only top of button run value တဲ့နော်ဒါအမြင့်ဆုံး run နေဒီမှာနော် top down နော်ဒီမှာဒါဆိုရင်ဒီမှာ p1 cell value cell ရဲ့တန်ဖိုးဒီမှာနော် cell ရဲ့တန်ဖိုးကဒီမှာဒါ cell တန်ဖိုးမှာ p1 နှစ်ခုအကြားဒါမှမဟုတ် equal to အဲ့ဒါဒီမှာပြောင်းအောင်ပါနော် equal to ပြီးရင် not equal to greater than less than ဒီမှာနော်အဲ့တော့ less than greater than အဲ့ဒီမှာတန်ဖိုးလေးတွေထည့်ပေးအဲ့တော့ဆိုတော့ greater than less than ဆိုလို့ရှိရင်less than ဒီမှာ40အောက်သူဒီမှာ format ကိုသွားမယ်အဲ့ဒီနေပြီးတော့မှ fill နေရာမှာ40အောက်ရောက်တဲ့သူအနီအောင်ထားမယ်နော် font ဒါလည်းတိုင်းမထားမယ် number လည်းတိုင်းထားမယ်ပြီးရင် okay ပေးမယ်ဒီမှာအနီအောင် okay ဒါဆိုရင်40အောက်ရောက်တဲ့သူတွေအကုန်လုံးကိုဒီမှာအနီအောင်နဲ့ပြပြီနော်40အောက်ရောက်တဲ့သူတွေကိုအနီအောင်နဲ့ပြသွားပြီဟုတ်ပြီနောက်တစ်ခု module ဒီကနေပြီးတော့မှ cell နော် format only cell that contain နော် format only cell that contain ဆိုတာကိုရွေးမယ်ရွေးပြီးရင်ဒီမှာgreater than ကိုဒီမှာရွေးလိုက်မယ်75 85အထက်ကျော်တဲ့သူတွေကိုဘာရောင်းထားမလဲအစိမ်းရောင်နော်အစိမ်းရောင်ထားလိုက်မယ်အစိမ်းရောင်ကာလာရွေးလိုက်မယ် okay ဒါဆိုဒီမှာအစိမ်းရောင်ပြီးရင် okay ပြီးလိုက်ဒါဆိုရင်အကုန်လုံးအစိမ်းရောင်ဖြစ်သွားပြီနော်အစိမ်းရောင်ဖြစ်သွားပြီအဲ့တော့နောက်တစ်ခုကဘာကျန်သေးလဲဆိုရင် module cell that contain b1 မဟုတ်တော့ဘူးသူကြတော့b1 နှစ်ခုအကြာ b1 ထားလိုက်တော့မယ် b1 မှတ်ထားလိုက်မယ်အဲ့တော့ credit အမှတ်ဝင်တာက50 to 85 50 to 85အဲ့တော့50ကနေ85 94ပေါ့95 75အော်တခုန95လောက်ခဲ့ဆိုတော့ပြီးရင်သူ format ကနေကိုကြိုက်တဲ့ color လေးတစ်ခုကိုထည့်ပေးလိုက်เนาะဒီတက်နေကိုနှစ်သက်တဲ့ color အရောင်လေးပြီးရင် okay ပေးလိုက်မယ်ပြီးရင် okay ပေးလိုက်ဟောဒါဆိုဒီမှာ50နဲ့85ကြာကနေပြီးတော့မရှိတဲ့ဟာတွေကိုဆိုဒီအရောင်နဲ့ပြပြီးတာအဲ့တော့ဒီအရောင်လေးကိုခုဆိုတော့ဒီထဲမှာ69 65 89 98 90 6 96 90ဆိုတော့ဒီဟာကို69ကိုကျွန်တော်ကဒီမှာ85လို့ပြင်လိုက်မယ်အန်တာခေါက်လိုက်မယ်ဒီရောင်ပဲလာမှာเนาะ85အဲ့ဒါကိုမှ86လို့ပြောင်းလိုက်မယ်ဟောရောင်ပြောင်းသွားပြီเนาะ86ဆိုရင်အစိမ်းရောင်เนาะဘာလို့ဆိုတော့ဒီအစိမ်းရောင်ဒီဂုံတုံးမဝင်တာဒီ85ရဲ့အထက်ဂုံတုံးမဝင်တာလို့လောက်ထားတာကိုเนาะအဲ့လိုလောက်ထားတော့မို့အဲ့တော့ဂုံတုံးမတကယ်တမ်းက85ဆိုရင်ဂုံတုံးမရเนาะဒါဟိုတချို့ကျတော့ဒီတာနာတက်ကတို့ဦးစင်းတို့မှာကျတော့85မှာဂုံတုံးမရအဲ့တော့ပြီဒါကကာလာလေးတွေ highlight လေးတွေเนาะ conditional format တွေကနေပြီးတော့မှ color scale လောက်တဲ့ listener လေးဖြစ်ပါတယ်เนาะအဲ့ဒါလေးကိုလို့လောက်တက်လိမ့်မယ်လို့လည်းညွှန်လင့်ပါတယ်အားလုံးအဆင်ပြေကြပါစေ